တငယ်ချင်းအထုတွေဟာအရေးတွေနဲ့တူတယ်။နေအောင်ကြီးထဲမှာတော့သူတို့ကကိုယ့်နောက်ကိုလိုက်လာပြီးတော့မှအမှောင်ထဲလဲရောက်ရောကိုယ့်ကိုဆွန့်ခွာသွားရောငါဟာဘသူနဲ့မှပြိုင်ပွဲနှွှဲနေတာမဟုတ်ပါဘူး။တခြားသူထက်တာလွန်ရမယ်ဆိုတဲ့ပြိုင်ပွဲကိုဝင်နှွှဲလို့တဲ့ဆန္ဒလည်းမရှိပါဘူး။ငါစူးစမ်းနေတာကမနေ့ကငါထက်ပိုကောင်းတဲ့ငါဖြစ်အောင်လုပ်ရမယ်ဆိုပြီးတော့စူးစမ်းနေတာပါ။မျော်လင့်ချက်တွေအဆုံးတက်လိုက်တဲ့နေ့ဟာငြင်းချမ်းမှုစတင်တဲ့နေ့ပါပဲ။မျော်လင့်ချက်ဆိုတာအကြောက်တရားထက်ပိုပြီးတော့တန်မာတဲ့အရာတစ်ခုပါ။ငါကတော့စကလုံးတွေကိုမယုံဘူး။လှုပ်ဆောင်ချက်တွေကိုပဲယုံတယ်။ဘယ်အရာမှအမြဲတမ်းမတည်မြဲနေတဲ့အတွက်တည်ငြိမ်အောင်နေပါလူအတုတွေကတော့သူတို့ရဲ့ပုံရိပ်တစ်ခုအတွက်အမြဲတမ်းထိန်းသိမ်းသိမ်းသိမ်းနေနေရတယ်။လူအစ်စ်တွေကတော့ဂရုကိုမစိုက်တော့ဘူး။အချစ်စစ်ကနားလည်မှုကနေပြီးမွေးဖွားလာတာပါ။ဒဏ်ရာတစ်ခုကိုကုစားတော့မယ်ဆိုလို့ရှိရင်အဲ့ဒီဒဏ်ရာကိုထီတာတွေရက်လိုက်ရမယ်ပညာရှိတွေကတော့အားလုံးအကြောင်းကိုဘယ်တော့မှမသိဘူးအယူတွေကတော့အားလုံးအကြောင်းကိုသိတယ်တခုခုထွက်သွားပြီးတဲ့အခါမှာတခုခုပိုကောင်းတာတွေလာတော့မယ်ပျော်ရွှင်မှာအားလုံးကောင်းလို့ပြောတာမဟုတ်ဘဲနဲ့အားလုံးတွေကကောင်းတာတွေကိုရွေးကြည့်ပြီးတော့မှပျော်ရွှင်ပါအဆိုးမြင်တဲ့စိတ်ကမင်းကိုကောင်းတဲ့ဘဝကိုဘယ်တော့မှပို့မပေးဘူးအားလုံးဟာအမြင်မဟုတ်ပါဘူးကိုယ့်ရဲ့ဒုက္ခတွေအပါအဝင်ပေါ့ဉာဏ်ပညာဆိုတဲ့စောက်ထဲမှာယူသားမှုဆိုတာပထမဦးဆုံးအခန်းပါပဲတချို့လူတွေဟာအပြောင်းလဲတိတ်မြန်တယ်ဒီနေ့ကိုဟာအရေးပါတဲ့လူတစ်ယောက်ဖြစ်ပေမဲ့နောက်နေ့ကျတော့တန်ဖိုးမဲ့တဲ့လူတစ်ယောက်ဖြစ်သွားရောမကြခင်မှာအားလုံးအဆင်ပြေသွားပါလိမ့်မယ်ကိုယ်ဘဝရဲ့ပြီးခဲ့တဲ့အချိန်တွေကိုပြန်လှည့်ကြည့်တဲ့အခါလက်မလျှော့ဘဲစူးစမ်းခဲ့တာကိုတွေးပြီးတော့အယံပျော်ရွှင်ရလိမ့်မယ်ဘဝကကိုယ်ကိုလဲကြဖို့ငိုကြွေးဖို့အချောင်းရင်တရားလောက်ပေးလာခဲ့လို့ရှိရင်ကိုယ်မှာပြုံးပျော်ဖို့ရီမောဖို့အချောင်းအရင်တန်းလောက်ရှိတယ်ဆိုတာပြလိုက်ပါမင်းအမြဲတမ်းမှတ်ထားရမှာကအခုဖြစ်နေတဲ့အနေအထားဟာနောက်ဆုံးအခြေအနေမဟုတ်ဘူးဆိုတာပဲအကောင်းဆုံးတွေရောက်လာတော့မှာပါလူတွေကိုယ့်ဘဝတွေကိုဝင်လိုက်ထွက်လိုက်လုပ်နေကြတယ်ကိုယ့်ဘဝရဲ့လူမှန်တွေပဲကိုယ်နဲ့အတူတူနေခဲ့တယ်အကြောင်းအရာတွေကိုကြည့်တဲ့နီလန်ပြောင်းလိုက်ရင်အဲ့ဒီအကြောင်းအရာဟာလည်းပြောင်းလဲသွားတယ်။တခါတလေမှလက်ခံထားရမယ့်အချက်တစ်ခုကဖြစ်ဖို့တဲ့အရာတွေဟာအဲ့ဒီအတိုင်းပြန်ဖြစ်နိုင်မယ်လို့ထင်မှားဖို့ပဲ။ဘဝဟာအမြဲတမ်းပြောင်းလဲနေတယ်။ဘဝတော့အခက်အခဲဆုံးစမ်းသပ်မှုဟာမှန်ကန်တဲ့အချိန်တစ်ခုကိုဆောင်ဖို့တီးခံရခြင်းပဲလမ်းမှန်ပေါ်မှာတွားနေတဲ့ခြေလန်းသေးသေးလေးတွေကနေပြီးတော့ဘဝအတွက်ကြီးမားတဲ့ခြေလန်းတစ်ခုအဖြစ်
ပြောင်းလဲနိုင်တယ်နေတိုင်းဟာကောင်းတဲ့နေတော့မဟုတ်ပါဘူး။ဒါပေမဲ့ကောင်းတဲ့အရာတွေကတော့နေတိုင်းထဲမှာရှိနေတယ်။ရောက်ချင်တဲ့နေရာကိုရောက်အောင်သွားဖို့ဘယ်တော့မှနောက်ကျတယ်ဆိုတာမရှိပါဘူး။တနေ့တော့မင်းရောက်ချင်တဲ့နေရာကိုရောက်ကိုရောက်မှာပါ။ယုံကြည်တာတွေတော့မရက်တန်လိုက်ပါနဲ့။ဒါကတော့ကျွန်တော်တို့မြတ်ဗုဒ္ဓဟောခဲ့တဲ့အဆုံးအမတွေဆိုရိုးတွေပဲဖြစ်ပါတယ်။ကောင်းမွန်စွာအိဆက်အနားယူနိုင်ဖို့လည်းကျွန်တော်ဆုတောင်းပေးလိုက်ပါတယ်။ကျွန်တော်ကတော့ကိုကြံလေးအောင်ပါ။